ရှင်လူကာအခန်းကြီး9အခန်းငယ်39မှ38ထိုတို့စပွဲ၌လျောင်းတော်မူသည်ကိုထိုမျိုး၌ဆိုတော်မိမတယောက်သည်တိလျင်စီမွေးကြောက်ဖြူခွက်တစ်လုံးကိုယူခဲ့၍နောက်တော်၌ခြေတော်အနီးမှရက်လျက်ငိုကြွေး၍ခြေတော်ပေါ်သို့မျက်ရည်ကျလျင်မိမိစပယ်နှင့်တုပ်လေ၏ခြေတော်ကိုလည်းနှမ်း၍စီမွေးနှင့်လိမ့်လျက်နေလေ၏တဲ့အခုတရားတော့ကဘတရားတော်ကိုနာကြားဖို့အတွက်ဆရာလုံးပါအချင်းကိုစက္ကန့်အနေနဲ့ကိုရိုင်းရဲ့ကျေးဇူးတင်တယ်ကျွန်တော်တို့ဖြန်ရှင်ရဲ့နှုတ်ဘတ်တော်ဖတ်သွားပေးတယ်ခဏလေးချင်းယူပြီးမှကျွန်တော်တို့ဖြန်ရှင်နှုတ်ဘတ်တော်လေးလာခွန်အားယူဖို့ခဏစက္ကန့်ဆုတောင်းနော်ဆုတောင်းကျေးဇူးရှင်ပါကိုတော်ဒီကြီးမြတ်တန်ရှင်ယူရင်နေ့သာသမီတို့ကိုအချိန်နိုင်မရွေးနေရာမရွေးကိုရရှင်ကောင်းကြည့်ပေးလက်ပို့ဆောင်တော်မူသောကြောင့်ကျေးဇူးတော်ချီးမွမ်းတယ်သူတို့ဖြင့်ဒီမနေ့ကိုရရှင်အရင်တော်ကိုရရှင်ပို့ဆောင်လာတဲ့ကျေးဇူးတော်ချီးမွမ်းတယ်လို့သူတို့ဖြင့်နှုတ်ပတ်တော်ကိုသာမီတို့လေးလာမသားနိုင်ယူခွင့်အသက်တာမှာကျင့်သုံးနိုင်သောခွင့်ကိုလည်းကိုရရှင်ပြင်ဆင်ပေးတယ်ဆိုတဲ့ကျေးဇူးတင်လို့ဒီနေ့ကြားနာမီနှုတ်ပတ်တော်ပေါ်မှာကိုရရှင်သူရှိပါကိုဟာဖြစ်စေမိကြောင့်ဝိညာဉ်တော်ဖျားသာမီတယောက်စီအသက်တာကိုလောက်ရှာတော်မူပါယေရှုနာမနဲ့ဆက်ကဆုတောင်းလည်းပါအာမင်အာမင်ကျွန်တော်တို့ဘုရားသခင်ကလူကိုသူ့ရဲ့ပုံတတန်တော်နဲ့အညီဖန်ဆင်းတော်မူတယ် God create man in the his own image တော့သူ့ရဲ့ပုံတတန်တော်နဲ့အညီဖန်ဆင်းတယ်ပုံတတန်တော်ဆိုတာဘာကိုဆိုလိုတယ်လဲလို့ကြည့်လို့ရှိရင်တေချာတာကကျွန်တော်တို့ကိုယ်ခန္ဓာဆိုတဲ့ဟာတော့မဖြစ်နိုင်ဘူးဘာလို့ဆိုရင်ကျွန်တော်တို့ရှိမှရှေ့ကိုခန္ဓာကိုကြည့်လို့ရှိရင်တယောက်တယောက်ကရုပ်လည်းမတူဘူးအရက်အမောင်းလည်းမတူဘူးเนาะအနတ်အသက်လည်းမတူဘူးဟာဒီတိုင်းဆိုရင်တော့ဘုရားခင်ဘယ်လိုမြင်ရမှမသိဘူးကျွန်တော်ကတော့เนาะကိုခန္ဓာအားဖြင့်ကျွန်တော်တို့ဘုရားခင်ရဲ့ပုံတဏအရစ်ကိုဖန်ဆင်းတယ်ဆိုတာတော့တိတ်တော့မဖြစ်နိုင်ဘူးထင်တယ်လို့ကျွန်တော်တို့ခံရရတယ်ဘာလို့လဲရှုပ်ထွေးနေရကိုเนาะဒီတိုင်းသာဆိုလို့ရှိရင်ဘုရားရှင်ကလည်းအာအဂလီတချို့ဆိုလို့ရှိမို့เนาะတခါခါကျရင်ဘာလို့ဘုရားရဲ့ကျွန်တော်တို့ကိုဖန်ဆင်းတဲ့အခါမှာကိုယ်ခန္ဓာကိုပဲကျွန်တော်ဦးစားပေးဖန်ဆင်းထားလို့ရှိရင်တော့သူ့ပုံတန်တော်ကိုကျွန်တော်ဘယ်လိုမြင်ရနားလျရဆိုခက်လိမ့်မယ်ဒါပေမဲ့အမှန်တကယ်ဘုရားရဲ့ပုံတန်တော်နဲ့အညီဖန်ဆင်းတယ်ဆိုတဲ့အခါမှာအဲ့ဒီပုံတန်တော်ကိုကျွန်တော်ပြန်ကြည့်လို့ရှိရင်ဘာနဲ့သွားတူလဲဆိုလို့ရှိရင်အင်္ဂလိပ်လိုဆို spirit soul and mind အဲ့ကျွန်တော်ပမာလို့ဆိုလို့ရှိရင်နာဝိညာဉ်အသက်ဝိညာဉ်စိတ်ဝိညာဉ်အဲ့ဒါပို့ဖြစ်နိုင်ဘာဖြစ်လို့ဆိုအဲ့ဒီအရာတွေဟာတည်မြဲတဲ့ last longer ဘယ်လိုပြောမလဲသာဝရတည်မြဲအရာလည်းဖြစ်နိုင်ဘာလို့ဘုရားရှင်ကကျွန်တော်တို့ဝိညာဉ်ဟာသာဝရတည်လိမ့်မယ်လို့ပြောတယ်မပြည့်စုံနိုင်ဘူးကျွန်တော်တို့ခေါက်ခါပြတ်ဟောချက်ပြောလို့ပဲဘုရားရှင်ယေရှုကိုယုံကြည်လို့ရှင်သာဝရအသက်ကိုရမယ်သာဝရတက်ရှင်တာယေရှုကိုမြတ်တော့သူကသာဝရငရဲကိုသွားမယ်သာဝရငရဲမှာတက်ရှင်တာဆိုတော့ဝိညာဉ်ဆိုတဲ့အသက်ဝိညာဉ်ကျွန်တော်တို့ကသာဝရတည်မြဲမဲ့အရာဖြစ်တယ်ဆိုတော့နာဝိညာဉ်အတ္တဝိညာဉ်စိတ်ဝိညာဉ် spirit soul mind ဆိုတဲ့ဥစ္စာကပို့ပြီးမှဟတ်ဆက်တယ်ဘုရားရှင်ရဲ့ပုံတန်တော်နဲ့အညီဆိုတော့ဟတ်ဆက်တာတွေ့ရတယ်ဆိုတော့ဘုရားရှင်ပုံတန်တော်အညီဖန်ဆင်းထားတဲ့လူကအဲ့ဒီစိတ်ဝိညာဉ်နာဝိညာဉ်အတ္တဝိညာဉ်အဲ့ဒီအရာတွေဟာကျွန်တော်တို့ကဘုရားရှင်ကိုကျွန်တော်တို့အာဇံကနေပြစ်မှားတဲ့အခါမှာအဲ့ဒီစိတ်ဝိညာဉ်နာဝိညာဉ်အတဝိညာဉ်ဟာဒုက္ခရောက်တယ်။ဘုရားရှင်ပုံတန်တော်ကနေဖြက်စီးရတယ်။ဘာကြောင့်လဲ?အပြစ်ကြောင့်ဖြက်စီးတယ်။ဒီဟာစဉ်းစားကြည့်အောင်။ဒါဆိုရင်ယေရှုခရစ်တော်အားဖြင့်ကျွန်တော်ကယ်တင်ခြင်းကိုပြီးတော့ယေရှုခရစ်တော်နဲ့အသက်ရှင်လာတဲ့အခါမှာကျွန်တော်တို့ခဏပြောတဲ့ပုံတန်တော်ကဘယ်လိုပြန်ဖြစ်လဲ? Restore the God image. ဘုရားရှင်ရဲ့ပုံတန်တော်ကျွန်တော်တို့ပြန်ပြီးမှအသစ်ပြုတ်ပြင်တယ်။လူမီတွေကခရစ်တော်နဲ့ရှင်လင်းအသစ်ပြုတ်ပြင်းတော့တတဝါဖြစ်တယ်ခရစ်တော် night အဖြစ်ဆိုတော့ကျွန်တော်တို့နာဝိညာဉ်စိတ်ဝိညာဉ်အသက်ဝိညာဉ်ဆိုပုံတန်တော်ရဲ့ညီတဲ့ဘုရားရှင်ရဲ့ပုံတန်တော်ရှိတဲ့အဲ့ဒီအရာတွေဟာကယ်တင်ခြင်းကိုခံတဲ့အခါမှာယေရှုခရစ်တော် night ကျွန်တော်တို့ကအသစ်တဖန်ပြုတ်ပြင်းခြင်းခံတယ်ဒါကြောင့်အသက်ဝိညာဉ်ဖြစ်တဲ့ soul reborn ဘုရားရှင်ရဲ့ကျွန်တော်တို့ယေရှုကိုယုံကြည်ရတဲ့တတမှာ we are reborn rebirth second birthဒုတိယအချိန်မွေးဖွားခြင်းဆိုခံရတဲ့အရာဖြစ်တယ်။ဆိုတော့ကျွန်တော်တို့ဟာ
တက်ဝိညာဉ်မှာယေရှုအဖင်မွေးဖွားတယ်ဒါပဲလားဆိုမဟုတ်တည်းဘူးနာဝိညာဉ်ဆိုဝိညာဉ်ဗမာစကားဝိညာဉ်ဆိုတာက anything you cannot touch ဝိညာဉ်ပဲပါလေဘယ်လိုပြောရမလဲဘယ်လိုရှင်းရမလဲဝိညာဉ်ကိုဗမာလိုပြန်ပြီးရှင်းမယ်ဆိုရှင်ကိုင်းတွယ်ထိတွေ့လို့မရတဲ့အရာကိုခန္ဓာနဲ့ဆန့်ကျင်ပဲဖြစ်တဲ့အရာဝိညာဉ်လို့ခေါ်အဲ့ဒါပါဠိစကားနော်ဆိုတော့ကျွန်တော်တို့အင်္ဂလိပ်စလုံးမှာတော့ဗာပြော spirit I'm with you in spirit ဆိုရှင်ကျွန်တော်ကနေနဲ့အတူဝိညာဉ်ရေးရမှာရှိနေတယ် Do you understand if you don't there will be confusion ပြောလိမ့်မယ်ဝိညာဉ်ပြောရခါမှာကျွန်တော်စိတ်ဝိညာဉ်နာဝိညာဉ်အတက်ဝိညာဉ်ဆိုကျွန်တော်ခွဲပြားထားတာအရာကသူတို့ကဘယ်လိုပြောမလဲအဲ့ကိုခန္ဓာနဲ့ပတ်သက်လို့ကျွန်တော်ကိုင်းတွေ့ထိတွေ့မြင်တွေ့ရတဲ့အရာတခုမှမစမပါဘူးပြောချင်သဘောပေါက်လားကျွန်တော်တို့အာယုံ၅ပါးနဲ့ခံစားလို့မရတဲ့အရာကိုကျွန်တော်တို့ကဝိညာဉ်လို့ခေါ်ရဆိုပြောလို့ရှိရင်ရှင်းသွားမလားနော်โอเคကျွန်တော်ဝိညာဉ်ဆိုတရားလားမမေးပါနဲ့ဘာလို့I'm not talking about ghost in the spirit, no. That's a realm of living without physical. No. ကိုယ်ခန္ဓာလိုမျိုးထိတွေ့ရတာမပါဘဲနဲ့အသက်ရှင်တဲ့အရာဝိညာဉ်ရာဖြစ်တယ်။ဆိုတော့အဲ့ဒီလိုမျိုးဗျူတရားချင်းမွေးဖွားတဲ့သူတရားအသက်တာမှာအဲ့ဒီခဏပြောတဲ့စိတ်ဝိညာဉ်နာဝိညာဉ်အသက်ဝိညာဉ်ကရှင်းတန်လာမှာပေါ့ because it is a image of God ဖျားခင်ရဲ့ပုဒ်တန်တော်ဖြစ်တဲ့အတွက်ရှင်းတန်လာမှာပေါ့ဒါပေမဲ့မိမိနဲ့မိဆက်ရှိရဒီနေ့ပါလဲဆိုခရိယန်တွေ are you all alive are you all well activated all in that area ကျွန်တော်တို့အားလုံးကအဲ့ဒီနေရာစေဝိညာဉ်နာဝိညာဉ်အသက်ဝိညာဉ်မှာကျွန်တော်တို့ကရှင်တန်သလားပြည့်ပြည့်စုံစုံရှိသလားအဲ့ဒါမိငုံဖြစ်လာတယ်ဘာဆိုရင်ကျွန်တော်တို့ကမိရှင်ကare you intelligent in your emotion အခဏ emotion ကိုပြန်ပြောရအောင် emotion ဆိုပါလဲလို့မိလို့ရှိရင်စိတ်ဤလှုပ်ရှားမှုကိုခေါ်တယ်The movement of mind, we call it feelings. Kansa chebo. How do you know? Feeling. Janoru tetama kansa chebo shi. So, kama, jansa ma chilo shi, piyad kin shi ma janoru ga, ata winyi api shintan ba bi, so kama, janoru se winyi shintan ne, bo le lo le, ba, se winyi shintan ne, kama, janoru se ye, slo shamu, emotion, kana pyo le, ခံစားချက် feeling နေအဖျားရင်ရှေ့မှာကျွန်တော်တို့ကရှိလာရမယ်ဒီနေ့ခက်ခဲတာကခရိယန်တွေကဝိညာဉ်ရဲ့မှာကြည့်လို့ရှိရင်အသက်ဝိညာဉ်ရပြီဆိုတဲ့အခါမှာစိတ်ဝိညာဉ်ကမပါလာဘူးမလှုပ်ရှားဘူးကျမ်းစာပြောယေရှုပြောတယ် तू ကဘယ်လောက်ထိကျွန်တော်တို့စိတ်ဝိညာဉ်လှုပ်ရှားမှု emotional ကိုမတွေ့တဲ့အခါမှာဘာဖြစ်လဲပူတာလည်းမဟုတ်ဘူးအေးတာလည်းမဟုတ်ဘူးနှွေးယုံတာရှေ့တွေ့ငါဒီတင့်ကိုနှုတ်ကထွေးလို့ spiritually indifference when you hear matiroshin pu da le mho bu e da le mho bu nwe yong da shi de lukewarm so de yee chin ko chano phaw pya la de jansan ba a la ba chong le so chano de emotional sait win yin bai san ya na win yin bai san ya ga phya shin le connection ma shi bu phya shin le chano set twe de a ya ma shi ma set twe de a kha cha lo chano lo ga attention le te de a te kaung lo phit la feeling မရှိဘူး feeling မရှိကြအောင်ကျွန်တော်နည်းနည်းထပ်ပြောချက်ချင်းပြောချင်တယ်ကျွန်တော်ခရီးရနေဗန်းနဲ့တူလဲဆိုအနူနဲ့တူတယ် feeling မရှိတဲ့အနူလိုပဲအနူတွေကဘာဖြစ်လဲတခုခုတိုက်မိလို့ရှင်မနာဘူးဒါမဲ့ခြေတော့ကကွဲမှတွေးထွက်တယ်တနေ့တနေ့တို့ရဲ့လက်ချောင်းလေးတွေကတခါတည်းစားစားစားတော့တူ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 တော့တခါတည်းကိုမနာဘူးနရွက်ကြီးခါရဲ့ပြက်ကြသွားတယ်မနာဘူးတွေးတော့ထွက်နေတာပဲတဖြည်းဖြည်းနဲ့တို့ဘလော့ဆိုးရတယ်တို့မျက်စိမျက်ခုံကဒီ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 အပေါ်မှာရှိတယ်ပေါ့ eyelids ပေါ့နော်ဒီမျက်မျက်အာဘာခေါ်လဲမျက်ခုံလားအဲ့ဒါကတခါတည်းဟိုယောဂါဖြစ်တော့ခါစားသွားခါမျက်စိကပွင့်သွားအနူတွေကအဲ့ဒီမျက်ဟိုအိမ်မျက်ခုံတွေမရှိလာဘူးဖြစ်လာတယ်ဆိုတော့မျက်စိက24နာရီပွင့်လာဒါလည်းမနာဘူးဖြည်းဖြည်းချင်းတဖြည်းဖြည်းချင်းနဲ့အဲ့ယောဂဘုရားစားသွားတယ်။ယောယုံကြည်သူတွေကတခါခါအဲ့လိုနဲ့သွားတူဘာဖြစ်လဲ။ကျွန်တော်တို့ယုံကြည်ခြင်းမှာခွန်အားမရှိဘူးအတ္တတာမှာရှင်တန်ခြင်းမရှိဘူးဆိုရင်တဖြည်းချင်းနဲ့အဲ့ဒီအနုယောဂရှိတယ်လို့ပဲကိုကခလုတ်တိုင်းမျိုးလဲရင်လည်းမနာတော့ဘူး
ချီတော့ထိခိုက်ပျက်စီးသွားတာပဲတွေးတော့ထွက်သွားတာပဲဒါမဲ့မမှုဘူးဘာဖြစ်လဲဆက်လျှောက်သွားတယ်ခရိယန်ကြီးအများကြီးလို့ချော်လဲတဲ့အခါအပြစ်လုံမိတဲ့အခါနားမှလည်းမသိတော့ဘူးဒေါန္ဒရမှလည်းမသိတော့ဘူးဘုရားရှင်ကိုကျွန်တော်တို့ဆက်တွယ်ပြီးမှတခါတည်း emotionally pouring out before God ဘုရားရှင်မှာကျွန်တော်တို့ခါတည်းတွန်းလာမိကိုတော့ကျွန်တော်ကျမအသက်တာဆက်ကပ်ပါတယ်နောင်တရပါတယ်စသဖြင့်အဲ့ဒီ emotion မပြတော့feeling မရှိတော့ဘူးရှင်ကျော် kids guys ဆိုရင်ဘုရားရှင်ပြောတယ် I don't have feeling for you ဘုရားရှင်ကိုကျွန်တော်ခင်ဗျားတို့ဘုရားတို့ကျွန်တော် feeling မရှိဘူးကျွန်တော်မှာအဲ့ဒီသဘောဖြစ်သွားတယ်ဆိုအဲ့ဒါပြောခြင်းတယ်ကျွန်တော်တို့ပြန်ပြီးဆန်းစစ်ရအောင် are we emotionally intelligent ဘာမှလို့ဆိုစိတ်လုံးရှမ်းမှုကိုကြွန့်ကျင်စွာကျွန်တော်နားလေလေလာတိပြီလား how do you raise from the dead in Christ စဉ်းစားကြောင်းဒီနေ့ကျွန်တော်ရှင်းပြတာဒါဒီကျွန်တော်ပြောပြချင်တာပါလေ you I want you to be intelligent in your emotion ကျွန်တော်တို့စိတ်လုံးရှားမှု feeling ကိုကျွန်တော်တို့ကြွန့်ကြွန့်ကျင်ကျင်သိနာလေစီခြင်းတယ်စက်ကြည့်အောင်ကျမ်းစာမှာကြည့်လို့ရှိရင်ပါလေစာလံ60နှစ်အငယ်10ပါပြောလဲပါပြော pour out your heart before him ဘုရားရှင်ရှေ့မှာကျွန်တော်တို့နှလုံးသားကိုတွန်းလောင်းတော်မူပါตุ้นล่างป่ะพญาเก่งชื่อมาโกยะณလုံးหน้าตุ้นล่างป่ะซาลันเสียก็จรเราไตตุ้นท่าเลย point out จรเราเบเนคาพญาเก่งชื่อมาลาไปตุ้นล่างเลยมาตุ้นล่างผิดปุ๊มล่ะ when do we have a feeling for God เอ้ยเซฟิจิอ่ะซาลัน140เนี่ยเงินนี่มา I pour out my complaint before God ดาวิดมินิပြောเลยง่าเย complaint ลงเสียไม่เจนน่ะเสียชื่อเนี่ยพญาเก่งชื่อมาจรเราตุ้นล่างเลยดาวิดมินิเล็ดตึกပြောป่ะตูဒါပဲလားဆိုဒါဝိမင်းကြီးပါဖြစ်တယ် तू emotionally express toward God ဘုရားခင်ကို तू emotionally expressing မျိုးဘုရားခင်တော့ feeling ကို तू ပေါ်ပြတယ်အဲ့ဒါ तू ဘယ်လိုပေါ်ပြလဲဆို तू ကဘုရားရှင်က तू ကယ်နှုတ်တဲ့အခါရန် तू လက်ကနေကယ်ချွတ်တဲ့အခါမှာ तू အင်မတားမှပျော်ပြီးမှတခါတည်းကိုအားရပါရ तू ကတခါတည်းကိုဘုရားရှင်ချီးမွမ်းတယ်ဘယ်လောက်ကြီးဖြစ်လဲဆိုဒီဘုရားခင်ရန် तू ကိုဒါဝိမင်းကြီးနဲ့အောင်းနိုင်ပြီးမှဘုရားခင်ရဲ့ပဒိန်ငင်းတစ်တာကိုသူနေတဲ့မြို့ဘုရားရှင်ရဲ့ဗိမာန်တော်ပြန်ယူလာတဲ့အခါမှာရန်သူလက်ထက်နေမှာပြန်ယူလာတဲ့အခါမှာဒါဝိမင်းကြီးတခါတည်းကိုရှေ့မှာထကပါလျောဘုရားရှင်ကို emotion ပြသူပျော်လွန်းလို့ပျော်လွန်းလို့ကပြတယ်အပေါ်ကနေချောင်းကြည့်နေဟိုဘိဟိုဒီနန်းတော်ပေါ်ကနေချောင်းကြည့်နေတဲ့သူ့ရဲ့ဇနီးဒါဝိမင်းကြီးရဲ့ဇနီးရှောလူမင်းကြီးရဲ့သမီးတခါတည်းပြည့်ရည်ပြုတ်တယ်ဟာဘုရင်တကာအမေဒီနာမည်တိတ်ကြီးတဲ့ဘုရင်ကြီးဒါဝိမင်းကြီးကဒီနေ့တော့အရှက်ခွဲပြီလူရှိသူရှိမှကိုသုံးလုံးကျွတ်တောင်ဖြစ်တော့မယ်ဥမာရှင်းရှင်းပြောမယ်ဆိုရင်အခုအကြီးစီတိတ်တောင်မကြီးတော့ဘူးကနေလားအတေပြက်တယ်ဘုရင်ရဲ့အဲ့လိုအတေပြက်တာမကောင်းဘူးဘုရင်ဆိုတော့ခန့်ခန့်ညံ့ညံ့နဲ့နေရမယ်ဒီနေ့အတေပြက်တယ်ဒါဝိမင်းကြီးမပြောလဲငါဘုရားရှိမှကတာဘုရားရှိမှငါဆက်ကတာဘုရားရှိမှငါအရှက်ကွဲရင်ကွဲပါစေဘုရားရှိမှငါ pour out my emotionနှလုံးသားကိုတွန်းလောင်းကဒါဝိမင်းကြီးကလက်တွေပြတယ်။ "तू ကတခါလေ तू ရဲ့ emotion က sorry နော်။တခါ sorrow လဲရှိတခါလေစိတ်မချမ်းသာတဲ့အခါမှာလဲဘုရားခင်ရှိမှတွန်းလောင်းတယ်။ဘာလို့ဖြစ်တယ်။ तू မဘာတရှိပါနဲ့ပြမားတဲ့အခါမှာတခါလေဘုရားခင်ရှိမှမားပြီ။ကျွန်တော်မားပြီ။ဆာလ51ကိုဖတ်ကြည့်။ तू လောက်ငိုကြွေးတယ်ဘုရားရှင် let not thy holy spirit Let not thy Holy Spirit depart from me. ကိုရောရဲ့တန်ရှင်တော်ဝိညာဉ်တော်ပြကျွန်တော်ရှိုင်းမယူသွားပါနဲ့။အလောက်တီသူဝမ်းနေတာ။ Two years a showing of salvation. He was compromised. Feeling so bad. သူရဲ့ကဲတင်ချင်းတောင်မှသူကတခါတည်းကိုမသေးချာတော့အောင်သူကဝမ်းနေကြည်ခွဲခဲ့။ His feeling is showing. Is it that's all? He also have a comfort in the Lord. ဘုရားခင်ရှေ့မှာလာတဲ့အခါမှာ तू လည်း comfort ကိုပါရှာလဲဆိုရင် तू သားဆုံးတဲ့အခါမှာ तू ကငိုချွေးမိတန်းနဲ့ငိုနေတဲ့အချိန်မှာဆုံးပြီဆိုတဲ့တင်းလဲကြားတဲ့ခါလဲ तू မျက်နှာတက်သွားရေတိုက်ရေမိုချိုးသမင်းတွေဝအောင်စားပြစ်ဗိမာန်တို့သွားပြီးမှဘုရားရှင်ကိုဝှပြုတယ်ဟာကလေးကတေခါနီးပြီဆိုတဲ့အခါမှာ तू ကအသေးအတန်ဘာမှမစားရေမချိုးသွားမတိုက်အခါလဲကိုချော်တဲ့အဝတ်ကိုဝတ်ပြီးမှခေါင်းပေါ်မှာတဲတွေဖျန်းပြီးမှတခါတည်းကိုဖျားရှင်ချင်းမှာတရိတ်ဆန်လိုပဲလူလိမ့်ပြီးမှဝင်ချတောင်းပန်နေတာ
ဒါပေမဲ့ဘုရားရှင်သူ့ကိုဆုံးမတဲ့အခါမှာဒီသားရဲ့အသက်ကိုယူသွားတဲ့အခါမှာသူဘုရားရှင်ရဲ့အလိုတော်ဝင်ခံတယ်။အဲ့ဒီအလိုတော်ဝင်ခံတဲ့အချိန်မှာ तू ကနှစ်သိမ့်ချင်းကိုခံစားရတယ်။အဲ့ဒီနှစ်သိမ့်ချင်းအပြင် तू ကဘုရားရှင်သူ့ရဲ့ feeling ကိုပေါ်ပြ။ဒါဝိမင်းကြီးလို့ကျွန်တော်တို့ရဲ့ feeling ရှိသလားဘုရားရှင်ပေါ့။ Do you have that feeling? Do you have emotionally expressing toward God? ဘုရားရှင်ရှင်မှာကျွန်တော်တို့အဲ့ဒီ feeling ကိုပြတယ်လား။မရှိတော့ဘူး။ဒါပဲလားဆိုကျမ်းစာမှာကျင်စာရာလည်းရှိစာရာကဗာလဲသူ feeling ပြတယ်သူကဘုရားရှင်ကတမန်တော်ကကောင်းကင်တမန်လာတဲ့အခါမှာကဲအသက်ကတော့ကြီးနေပြီကလေးရမယ်ဆိုတဲ့အခါမှာရည်တယ်ဟာဟာရည်တယ်ဘုရားရှင်ပြောစာရာနေကြီးတယ် emotionally we can express God yes ကျွန်တော်တို့ခါကြလဲယေရှုကိုယ်တိုင်ကလည်းကျွန်တော်တို့စိတ်ဆိုးတယ်မိမှန်တော်မှာတခါတန်ရှင်းလို့ခါမှာတခါတည်းလူတွေကိုအားလုံးမောင်းထုတ်မိမှန်တော်ကသူအားပါရတော်ကခါတဲ့ he kicking all the tables and kicking everybody out ယေရှုနော်ဘုရားရှင်ဖြစ်တယ်ဒါပေမဲ့ तू ဟာစိတ်ဆိုးတတ်တယ်အဲ့ဒီစိတ်ဆိုးခြင်းက emotion စိတ်ရဲ့လှုပ်ရှားမှုဖြစ်တယ် he express it အကျဉ်းစားမှာပေါ်ပြတယ် emotion nothing wrong But let's look at how we express our emotion. We express so much emotion toward each other, not to God. Just as Proverbs chapter 21:19. It is better to live in the wilderness than living with a contagious and angry woman ပြောချင်တာကဘုရားရှင်နှုတ်ပတ်တော်တလောက်ထိပေါ်ပြလဲဆိုတော့တော်ထင်းမှာတွန်းနေတာပူကောင်းနေတဲ့ဘာနဲ့ဆာလို့ရှင်လဲအိမ်မှာစိတ်ဆိုးပြီးမှတချင်လုံးစိတ်ပူညာပူညာလုံနေတဲ့မိမနဲ့နေတာဆက်ဆာလို့ရှင်ဒါ proverb ကပြောနော်တုတ်တဲ့ချက်ကဘယ်သူမှယူရတာမဟုတ်ဘူးဒါကျွန်တော်ကျွန်တော်ပြောပြတာကျွန်တော် emotion ဘလောက်ထိကြီးတယ်ဆိုတာတရားတော်Emotionally, we express one another. We do express our emotion uncontrollable. We show all kinds of signal. What is that? How that emotion comes? ကျွန်တော်တို့အချင်းချင်း express လုပ်နေတာเนาะဆိုလောကမှာအဲ့ emotion နဲ့ပတ်သက်လို့ရှိရင်ဒီစိတ်လှုပ်ရှားမှုနဲ့ပတ်သက်လောကသားတွေကအားနေတယ်လို့မြင်တတ်တယ်ဒီဆရာတောက်ကတစ်ချိန်လုံးငိုလိုက်ရီလိုက်ဟားလိုက်တခါလေးဟိုဇတ်သမားအရှုံးပေးရမယ်တလို့ဖြစ်နေလို့ရှိရင်တော့ဟာဒီဆရာတော့ emotional တစ်ချိန်လုံးပဲတခါလေးဟိုစိတ်လှုပ်ရှားနေလိုက်တာစိတ်လှုပ်ရှားရအထင်သေးသွားတယ်မဟုတ်လားတခြားဆရာတောက်ဆိုခါခတီတီပဲညီလဲမညီငိုလဲမငိုကျုံလဲမကျုံအဲ့လိုဆိုရှင်ဘာဖြစ်လဲကြောက်တယ်လူတွေက no emotion there no is it god created us to be non emotional being ဘုရားရှင်ကျွန်တော်တို့ဖန်ဆင်းတဲ့အခါမှာလုံးဝ feeling မရှိတယ်လို့ဖန်ဆင်းထားတယ်လားမဖန်ဆင်းထားဘူးဘုရားရှင်ကိုယ်တိုင် feeling ရှိတယ်ကျွန်တော်ကြည့်အောင်ဘုရားရှင်ပြ feeling ကိုကျွန်တော်သိချင်တယ် god is emotional intelligent beingပြားရှင်မှာ feeling ရှိတယ်။ထာဝရဘုရားဖြစ်တော်လဲသူ့မှာခံစားချက်ရှိတယ်။သူပြောတယ် I love you. Love is a feeling. ဟုတ်လား။ချစ်ချင်းမေတ္တာ God is love. ဘုရားရှင်ကချစ်ချင်းမေတ္တာဖြစ်တယ်ဆိုရင်အဲ့ဒီဘုရားရှင်ကခင်ဗျားကိုချစ်တယ်ဆိုရှင်အဲ့ဒီဘုရားရှင်ကစိတ်လှုပ်ရှားရဲ့ဘုရားဖြစ်တယ်။ခံစားချက်ရှိတဲ့ဘုရားဖြစ်တယ်။တိယောဟန်ခန်းကြီးလေးငယ်30ပြောတယ်ဘုရားရှင်ကငါတို့ကိုချစ်တာအရင်ဆုံးချစ်တာတဲ့။သူဟာရင်စားချစ်တာကျွန်တော်တို့ကချစ်ခံရတာတဖက်တက်ကြီးနော်တဖက်တက်အချစ်ကြီး तू ကအတင်းလာချစ်တာကျွန်တော်တို့ကိုချစ်လို့ကျွန်တော်တို့တားတော်ယေရှုပေးတာတရားလူတွေဈေးကင်ထားတယ်မင်းနောက်နေ့မှအဖြေပေးမယ်ကျွန်တော်တို့ကအဲ့လိုမျိုးအိုက်တင်းလေးကိုတော့နောက်မှတော့လက်ခံတော့မယ်ယေရှုကိုယုံမှလက်ခံမှဆိုကျွန်တော်တို့ကနောက်တစ်ခေါက်မှအိုက်တင်းခံနေတာပြောလေချစ်လိုက်လို့ရှိရင်ကျွန်တော်တို့ပဲရှိတယ်ကျွန်တော်တို့ပဲအားချစ်ပါတယ် I love you Lord I want you Lord ပါ냐
Piashi emotion at Genoru, intelligence Pitaga, Piaga Geno Chita Zorupian Chipu Lure. Piaga Genoru go say you look at a moo, say you go Piashi Pansinu, the chain look, I love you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 , so I say you go Pansinu Yare. I Pansinu Shin, the chain look, too, I love you, Piolosi, to Chinada, Mochina, boo. Don't know choice be there, you love me or not. And I'm about to know the wonderful romantic story, life in life. They get a Joshi life. It's not a romantic, it's just a robot. Emotionally, do not grieve the Holy Spirit. Soft-hearted, tender-hearted, loving person. How could we ignore that feeling of our toward the Holy Spirit? When you know piao chit that nalona chanaruga mapo piao. Chanaru uma sui tanshino winu pia chanaru damalo ne damakao mu sui. Ha! Atani sa. Nga lochi lo mem lochi ni ne bam sa yu. I don't know treatment ga chanaru tu tanshino winu piao. Every time we go against God's will. Pia shen. So, how can we be intelligent in our emotion? Number 3, how can you be intelligent in your emotion? Is number 3, be intelligent. First of all, be intelligent. Go feeling, join you come on, know your feeling. Go up, Kansa Tatle. The two are Yan six hooded. Diva, go six hooded man diva. No? The two are Yan chitted. The deed hava, go chitted man diva. Dumya tat me, Dumya, a go shaman chine. Let me see. The two are very much romantic. The carpio line at the car, chewy dollar, where the two jalo shimmily. Do the gatam join the chewy dolling. Take chitta lulu. The but you have to know yourself. You're the joker. Come here, hata no? The choker I'm feeling gogo, tia maga, the choker. They wanted that. Korea got on machine and mobi. Mogo mure, Mamura machine, chi dining mure. Take me my one net that. The two feeling that. The two do the other way. No? The children are feeling machine with junk don't look at. When I can't say it, huh? When he's at your left, what did you say? So you have to know yourself. Come here, go to Tiba, go back, can't say that she did it. Back, can't say that. Because that's the beginning. Know your response. Next guy, what? Go, Tiba, go up, feeling loud, she go feeling up, blue response, look at it. The two are Lucino. Ludia was Bama Mabiodi, the Karadia was respond at 6 whole navy. Hostility, Kareo, produce or protrusion, all the rays over the young chi 20, Kareo. Oh, say this, holy, what bomb, Lord, you? Lanshaw says so. Laza, Pokwero, Lion, Tiam, Tiam, highs, and boom, Pokwero, the Kareyan Pigomi. So, know your response, how you respond sometimes. The two are joking around, but Jack, woo. They are like, go like my. Hata la lo shin, ah, yan six hood.
Know your response. How you feel? How you have response to your feeling? Another thing, know your limit in your emotion. I can't end this feeling. You have to know the limit, okay? Limit. This is what you call emotionally intelligent. Be intelligent. Understand what is your feeling. Understand how you stand. First, be intelligent in your emotion. Second, you control your emotion. Self-control is a whole, the spirit of fruit of the spirit is self-control. Very good. Control your emotion. Aku jenaruh lihat daga. Jenaruh cincin lu lejarin mah. Emotion si labi, kansa je si labi. Mertainu, ngah piala itu mana kahreve? No control. You got to learn to control your feeling. The change in time, general Kazachet, Mapiatin and Yamapian, Porta. Piatin and Yapia. A good general Mapiatin and Yakong Shopia. Piatin and Kaja Mapiau. The Wola. Yam Mapinas will call a woman and Chara. Emotion in Piani. That's not a self-control. You got to control. Number three, channel your emotion in a righteous way. You have to know your feeling where you're going. But Jansaga Laraga, they know you go kind of sick by eye. A bit she say, Machinoga, a bit diet, chitum, chit, go kind of sick by a big loaded. Dickney, ye sugo, yada, come, ye sugo, chit, and the low nane, Tonoro, ye go kind of sick bango, pound my chin at chitum pit. I don't you are. That's a right channel. Lilam young, beat it, young man, worry. Tonoro, that I'm ashamed. Piat king, which no chia me, so come on. Knap your right channel, Piau, you know, too long, Piau, you know, Blouchy, that's what I couldn't be a me. A kumo, you know, I couldn't be in a chichimida, be my topile. Football game la. Lottery la. Property la. The Kakajan, go Piashi, go be a me channel, chichimida, ule, you know, I'm holding ya, shout high, shout be. You have a wrong channeling, your feeling. That way means ya. Piashi and payment or some may so that come. Piashi and two quim of you. Nea ha. Nea tabayame. Solomon mayam. Nimiau. Gong be a channel by low nine lay. Lakane, Piashi and go. That way means ya. He has that channel. Gong be do ya go by. Bana tight hair, sweep and the baita. We been the big da, did da below. A gong, you know, you're not the two of China to which a gong long piace and payment or dread. Second, that's the right channeling.
ကိုကမဆောက်နိုင်ဘူးဖျားရှင်ပြိမှန်တော့ခွင့်မရပေမဲ့လေဖျားရှင်ကျွန်တော်ခွင့်ပေးဟဲ့အဖက်ကအကုန်လုံးကျွန်တော်ဖျားရှင်ကိုအဲ့ဒါသူပြိမှန်ဆောက်တာပဲနာမည်ဒါမရတာဒါမဲ့သူရဲ့ဥစ္စာပစ္စည်းနဲ့ဖျားအော်နာလုပ်ပေးတယ်ဖျားကိုဆောက်ဆောက်ဖို့အင်းတော်ဆောက်ဖို့တယ်ပြီးတယ်ဖတ်ကြည့်ပါဒါဝိမင်းကြီးကြောင့်ကျွန်တော်တို့မှာအဲ့လိုလုတ်ပိုင်ခွင့်ရှိတဲ့ channel တွေအများကြီးရှိတယ် But you are not have that channel because you don't have emotion. Or you don't intelligence in your emotion. Jano khansa che ma shi lo. Lo tin lo thai de channel jano ma lo nai. Now song ja lo shin. Express your emotion toward God. Pya shin go jano express lo ba. Your emotion. Jano whoop you go kwe de ka ma. No feeling. Alo ya. What is your feeling? I'm not a guy who express very well feeling. You know how feeling praise the Lord. Mary church ma twa lo shin de ka de khmyar ma khon lo shin khmyar wan ji ma. Thoro allow the feeling express lo da. Tha ba do. Allow the jano ma so lo. At least you pour your heart to God. You know you do it or you don't. Jano lo phya shin chi ma tun long la ma tun long khmyar ko rain ti de. The chora chi chi tun long de. De law jay be. The chora de law be tun long de. อภิมันตนันပြောတာဒါပေမဲ့အတွင်းကလောက်ခင်ဗျရိုဖိတ်တွန်းလောင်းလို့ရတယ်ဥပမာကျွန်တော်နှမျိုးပြောပြမယ်နံပါတ်1တခုကပါလဲဆိုဒီဥပမာတစ်ခုနဲ့အဆုံးသတ်မယ်ရှမွေလာရဲ့မိခင်အမေအဖေကပါလဲခုနမယ်တိလားရှမွေလာရဲ့မိ Hana, how he pour his emotion. Pyashin Shima, do you have same feeling of blue? Look there. Chichi mama, lumi out of love, wood. Lure machine at Chima. Beman of mama, meme tema. Moe shop, be mad carreo. A dilemma trouble, but sacred of low. Prophet got la chide. Ha, the mema. A young moon navy. အဲ့လေတခါလေစိတ်ဆိုးမှဟဲ့အဲ့မြို့သမားဖျားကြောင်းနဲ့မလာနဲ့ကျွန်တော်တို့လည်းလုတ်တက်တယ်။သွားမှသူကစူဖို့အဲ့ဒီမိမရှိသွားတဲ့တော့တခါတော့မဟုတ်ဘူးတဲ့ဖျားရှင်ရှိမှနှလုံးသားကိုယူဖိမှတွန်းလောင်းနေတာ။ကျမကအမြုံမှဖြစ်တယ်။ဒီနေ့ဖျားကိုဆူတောင်းတာကတားရောက်ကြရဖို့အဲ့ဒီတားရလို့ရှင်အဲ့ဒီတားကိုဖျားကျွတ်စက်ကမဲဆိုမြကတိပေးမှတွန်းလောင်းနေတာ။ယူဖိနေတာ။လုံးဝစကားတော့မထွက်နိ
老弟，看啥钱呢？别偏心嘛，都老呢。就那路嘞，哈那路路路哑巴的，来几天的高压楼下来，路大不？哎，你那路那偏心是都老了，我表情嘛，但我表情呢不得了。Feeling machine lu lu ma phit ba ni tun law ba let's see how god works in your life once you pour your heart to him I'm sure he going to bring you blessing of a life living atat shin chin so ye atat da feeling so la era na so na ta khu pong min ta khu chi yu khna chan phat de jan che da ba bi phat de shin lu ba khan ji khun ngai 36 phat ji lai so bwa ma yesu ga tu ta pe daw ne le lyaung ni ye a chain ma de so pin go ชาปีมาตะคาเนี่ยญาติตอกๆเนี่ยคริสต์ตัวเยฉีโกลาปีมาตุ๊กปีมาสปินญาติเนี่ยสปินนี่เซปีมาตะคาเนี่ยโหสิมวยนั่นตาฉีออกมาเล้งนี่ล่ะอิทชีคอสดีซีนลูกฤาก็ตุ้ยเลยดาบาเนี่ยดูเลยสอตุ้ยไอ้อีโมชั่นอ่ะอาวอร์ดเอ็กซ์เพรสชั่นตะคาเนี่ยลูกฤาตุ้ยอ๋อตุ้ยลุบยะฮานาเนี่ยไม่ถูกฮานาก็ลูไม่ตุ้ยตุ๊กๆเลยเว้ย ဒီမိမကြီးချတာကြီးကျယ်ပဲတပည့်တော်ကြီးကြားထဲမှာလည်းဂယုမဆိုင်ဘူးလူအုပ်ကြီးကြားမှာလည်းဂယုမဆိုင်ခရစ်တော်ရှေ့မှာလာပြီးတော့ခြေတော့မှာခြေတော့ဒါဆေးတာအဲ့ဒီလိုအီမိုရှင်နယ်လီတွန်းလောင်းတဲ့ဖီလင်းကဘာလဲသူလဲဆိုရင်ယေရှုလက်ခံတယ်ဟာနာကိုလူမသိပေမဲ့တိတ်တိတ်လေးလုပ်တဲ့အီမိုရှင်တောင်မှဖျားရှင်လက်ခံတယ်ဒီနေ့လူသိရှင်ကြားကြီးကြီးဝန်းဝန်းတခါအားရပါရှိုးတဲ့အီမိုရှင်လ
ဖြစ်တယ်။နောက်ခုနှစ်ယောက်စလုံးက
We don't know that we should pour our hearts. Maybe. Pimabe, Matilo Pimabe. But now you know. Piashin, whoop you would that. Tunambulu, Longna. A boy and the boy never love you, Piashikura Mahubani. A twin chacha, General Tunam. Be emotionally intelligent. Question up, Ale. Does God want to see my emotion, my feeling? Yes, he is. He does. Piashin Lushi. Show your emotion. Show your, pour your heart before God. Be intelligent in your feeling. Pia with deep. General, now when you, that when you, say when you, Piashin with deep. Can I sit down? Jesus Shimpa, Guru di Dan Mido Go. Guroi Punda Dandone and Yi Pan Sin Tarek Ka. The Punda Dandone and Yi Guroku whoop you with a low sheet. Guroku chip with a low sheet. Guroku made the half web with a low sheet. General Sayo the Mojabu. Kansache machine to the Mohoba. Guroshin, time you at the dark Russian. Select Gongji B. Don't pupa. Guroshin it to make the Puerto Kama. Guron it to Shaolan it come. ကိုရောနဲ့သူစင်လုံးတွန်းလောင်းရဲ့ဒါဝိမင်းကြီးကဲ့သို့ဟာနာကဲ့သို့အပြစ်ရှိသောမျိုးသမီးကဲ့သို့ကိုရောနဲ့သူမေတ္တာဖွဲ့နိုင်ဖို့ယနေ့တွင်တင်းတော်မူပါကောင်းကြီးပေးတော်မူပါအထူးတွင်ပွဲတော်မင်္ဂလာဝတ်ကိုပြုဖို့အတွက်ရှိတယ်ပွဲတော်မင်္ဂလာဝတ်ကကိုရောရှင်ယေရှုကိုတာမျိုးအောင်မေတ္တာရလေအထူးတကားမေတ္တာဖွဲ့တဲ့အရာဖြစ်တယ် ကိုယ်ရှင်ပါလာပြင်းများလဲခွင့်လွတ်တော်မူပါ။ဒါမျိုးတသက်တာမှာကိုယ်ရှင်သူရှိခြင်းအပြင်ဤနေ့ကောင်းကြီးပေးတော်မူပါ။လုံးစုံကိုယေရှုခရစ်တော်နာမနဲ့ဆက်ကပ်ဆုတောင်းပါ။အာမင်။